ျွန်တော်အရှမ်းကိုဆန္ဒတွေပြင်ပြလို့ကျွန်တော်ဒီကျွန်တော်ရဲ့ဒီအချက်အကြောင်းလေးတွေကိုကျွန်တော်ပြောခဲ့တယ်ပြောတဲ့အခါမှာကျွန်တော်ပြောတာကဇူလိုင်30ရက်နေ့မှာပြီးသွားတယ်ဩဂတ်4ရက်နေ့မှာသူ့စီကနေကျွန်တော်စီကို message လေးရောက်လာတယ်ဒါပေမဲ့ကျွန်တော်ကဥကြောင်ကြောင်ဆိုတော့လေအဲဒီ၄ရက်နေမှာကျွန်တော်မဖတ်လိုက်မိပဲနဲ့9ရက်နေမှာမှကျွန်တော်ဖတ်လိုက်မိတယ်အဲ့တော့အတူချုံးပြောရရင်တော့သူဘမပြီကိုလာလဲသွားတယ်သူကဘမနိုင်ငံသားမဟုတ်ပါဘူးဘမလူမျိုးလည်းမဟုတ်ပါဘူးသူဘမပြီကိုလာလဲသွားတယ်အဲဒီဇင်ဘာတုန်းကလာလဲသွားတယ်အခုသူနဲ့ကျွန်တော်နှစ်နှစ်ယောက်တယောက်ကိုတယောက်အဆက်အသွယ်ရှိပြီတယောက်ကိုတယောက်အာဒီတကယ်ကိုမေတ္တာစစ်မေတ္တာမှန်တဲ့အဲဟိုတရားအတွက်တရားရှိနေခဲ့တာ17နှစ်ရှိပါပြီညွက်လို့ကလည်းမရတော့ဘူးဟိုပြီးတော့လည်းဟိုတည်တင်းတည်တဲ့တယ်လို့လည်းထင်နေပေါ့နော်အဲတချို့ရကြလည်းကိုယ့်ရဲ့အကြောင်းတွေကိုစိတ်မစားရတဲ့လူတွေလည်းရှိတယ်တခါလေကြောက်ရှင်အခုရက်ပိုင်းမှာအာမဟုတ်ကောက်ကရှောက်ပြောနေတဲ့လူတွေလည်းတွေ့နေရတယ်ဆိုတော့ဒါတော့ကိုဖြစ်ခဲ့တဲ့ဟာညာလို့လည်းမရဘူးလေ Facebook မှာ memory တွေရှိတယ် Facebook က memory အတိုင်းမဲ့တင်ထားတဲ့ဟာတွေလည်းရှိတယ်ဆိုတော့အဲ့ထဲမှာအနောက်တစ်ယောက်ကဟိုကျွန်တော်ရဲ့ fan တစ်ယောက်ရှိတယ်သူကနှောက်ပြီးတော့ကျွန်တော်ပုံတွေတင်ချပလိုက်တော့အဲ့တော့ဖုန်းထားပြီးသားလို့မရတော့ကျွန်တော်ကဘာလို့လဲဆိုတော့မပြောချင်ဘူးဘာဖြစ်လို့လဲဆိုတော့ဒီတယောက်ရဲ့ privacy ကိုလည်းကျွန်တော်ကထိန်းသိမ်းချင်တယ်ဒါပေမဲ့ဟိုတယောက်ကနှောက်ပြီးတင်ချလိုက်တဲ့အချိန်မှာမရတော့ဘူးဆိုတော့ပြန်တားလို့ကလည်းမရတော့ဘူးအဲ့တော့ပေါ်သွားတယ်ပေါ့နော်ကိုတက်ပို့ပြီးတော့ဖီးတဲ့လူတွေကိုတွေ့ရတော့ကိုတော်မှနည်းနည်းအော်ငါဘာရမဟုတ်ဘူးပြောလိုက်တဲ့ဟာလေးကလူတွေတော်တော်ဖီးဖြစ်သွားတယ်ဆိုတော့ဟိုလိုက်ပြီးတော့ခန်းစားပြီးရဲ့အတွက်လည်းဝမ်းသာပါတယ်အဲဒါပေမဲ့ဝမ်းမနေကြပါနဲ့ဘာဖြစ်လို့လဲဆိုတော့အဲကျွန်တော်ကိုယ်တိုင်လည်းအဆင်ပြေနေပါတယ်ဟိုအရင်တော့ကလည်းအခု live ထဲမှာပြောခဲ့တယ်လို့ပေါ့နော်ဝေးလဲဝေးပြီးပြီအဲပြန်ပြီးရတဲ့ဟာကိုလည်းတည်သွားပြီးပြီဝေးခဲ့တဲ့အတန်ကိုလည်းတည်ပြီးဒါပေမဲ့ဒီအချိန်မှာကျွန်တော်တို့နှစ်ယောက်စလုံးမှာကဟိုကို့ဘဝမှာအစ်စ်ထက်အများကြီးရေးကြည့်ရာရှိနေတယ်ဆိုတော့လေအဲသူကဟိုဘက်ကဘာတစ်ဖက်ချမ်းကိုကဒီဘက်ကဘာတစ်ဖက်ချမ်းမှာပေါ့နော်ကဘာကြီးနှစ်ချမ်းကွဲသွားရင်တော့တယောက်တစ်ချမ်းစီမှာနေကြမှာပေါ့အဲအဲ့လိုပေါ့နော်ဟိုကိုဘမပြိုပြန်လာဖို့ကြတော့လေတကယ်ကိုလိုအပ်နေပြီသူကြောက်သူ့ကိုကြောက်တော့လေလိုက်လာခဲ့ဖို့ခေါ်ဖို့ဆိုတာလေဟိုကိုနိုင်ငံသားမဟုတ်တဲ့လူပုံလူမျိုးမဟုတ်တဲ့လူကြီးကိုအချစ်တကူတည်းနဲ့ပဲအကုန်လုံးဆုံးလုပ်ခဲ့လိုက်ဖို့ဆိုတာမဖြစ်နိုင်ဘူးကိုတော်မဟိုမှာစက်မနေနိုင်တဲ့ကိစ္စကြီးမှာကိုလူမျိုးကိုကြည်ကိုလည်းလိုက်လာဖို့ဆိုတာကြီးကိုလည်းသူ့ကိုအလောက်ကြီးထိဟိုတွန်းအားလည်းမပေးချင်ဘူးနှုတ်ဝင်မှုလည်းမပေးချင်ဘူးအဲ့တော့အကောင်းဆုံးဆုံးဖြတ်လိုက်တာသူလည်းသူနေရာသူနေကိုလည်းကိုနေရာကိုပြန်လာရဲဆိုတဲ့ပုံပါပဲဖွင့်လင်းဆုံးပြောတာပါဟိုဂျားထဲမှာလည်းဟိုစဉ်းစားကြည့်တဲ့လူတွေရှိပါတယ်ဒါပေမဲ့ဟိုဒီလိုမျိုးအမလီတို့အရန်ကြီးကိုသူတော်ကောင်းကြီးဆန်ပြီးတော့တယောက်ထဲကြီးပဲဆိုတာမျိုးတော့မဟုတ်ပါဘူးဒါပေမဲ့တခါတလေစကားပြောကြည့်ရရှေ့စကားပြောတဲ့အဆင့်လောက်မှတယ်ပဲအဆင့်မပြေဘဲနဲ့တိထက်ထပ်ပြီးတော့ relationship ဆိုတာတော့ထပ်ပြီးတော့မရခဲ့ဘူးအဲကိုစိတ်ထဲမှာလည်းခုနပြောသလိုပေါ့ဟို reference လောက်တဲ့စိတ်ကလေးကရှိနေတယ် reference ဆိုတော့ကိုကားတာပေါ့နော်ဟို compare လောက်တာတော့မဟုတ်ပါဘူးဒါပေမဲ့အဲ့လိုမျိုးလေးရှိနေတယ်ဆိုတဲ့အတွက်ကြောင့်မို့လို့သူ့ကိုမာကြီးပဲဆိုတဲ့သဘောလားဆိုတော့လည်းမဟုတ်ပြန်ဘူးအဲဒါပေမဲ့သူနဲ့ကိုနဲ့ကြားတဲ့မှာ2နှစ်ခွဲ3နှစ်လောက်ဝေးသွားတယ်အဲဒါပေမဲ့အခုပြန်ပြီးတော့ပြန်ဆုံတယ်အဲဟိုဝေးသွားတော့လည်းဝေးသွားတဲ့အလျောက်ကိုမှလည်းဖြည့်သိမ့်နိုင်ကြရရှိတယ်ပြန်ဆုံတဲ့အခါမှာလည်းပြန်ဆုံတဲ့အလျောက်ထပ်ပြီးတော့ယူယူမိုက်မိုက်ဆုံးဖြတ်လို့ရတဲ့အရွယ်တွေမဟုတ်တော့ဘူးယူယူမိုက်မိုက်ဆုံးဖြတ်ဖို့လဲတကယ်တမ်းပြောရလို့ရှင်အင်အားကြီးလည်းမရှိတော့ပါဘူးယူယူမိုက်လုံးဖို့ထပ်ပြီးတော့ဒီအားအင်းနေမှာကိုယ့်ရဲ့ဘဝမှာတကယ်လိုအပ်တဲ့နေရာတွေမှာသုံးဖို့အရန်လိုတဲ့အချစ်ဆိုတာကမရှိဘူးမဟုတ်ဘူးအချစ်ဆိုတဲ့ဟာကိုသိပြီးနေပြီအချစ်ဆိုတဲ့ဟာကိုခံစားပြီးနေတဲ့အတွက်ကြောင့်မလို့အဲ့လောက်ကြီးတိဟိုအချစ်အတွက်ယူယူမိုက်မိုက်လုံးရဲတဲ့အဲတတိတော့မရှိတော့တော့တကယ်ပါပဲ။ဘာမွေးနဲ့စဖို့မလို့ချင်ဘူး။ဟိုအောင်မြောက်ကလာစီကမနက်စာနဲ့နေ့လယ်စာကိုကျွန်တော်ရောကျွန်တော်တငယ်ချင်းတွေရောအတူတူပေါင်းပြီးတော့လှူမယ်။အဲ့လောက်ပဲတခြားဘာမှကိုကိုတိုင်းကလည်းဘယ်တော့မှအဲ့လိုမျိုးကွဲကြီးလန်းကြီးတွေကိုကိုဟာကိုလှုပ်တာလည်းမကြိုက်ဘူး။ surprise တွေလည်းမကြိုက်ဘူး။ဘာမှလည်းမကြိုက်ဘူးဆိုတော့ဘာမှမလုပ်ဖြစ်ပါဘူးရိုးရိုးတသားပဲအဲအဲ့နေကြရတော့တငယ်ချင်းတွေနဲ့အားလုံးစုပြီးတော့ခီးထွက်ကြမယ်တငယ်ချင်းတွေကဒါဟာကို့အတွက်ကကောင်းဆုံးပေးတဲ့လက်ဆောင်လို့ထင်တယ်ဘာလို့ဆိုတော့ကို့မွေးနေ့အတွက်အမှတ်တရတစ်ခုဖြစ်နေတဲ့သူတို့ရဲ့အလုပ်တွေပါထားခဲ့ပြီးတော့ခီးအဲ၄ည8ရက်ခီးပေါ့
ตั้งใจไหมสุดหรอเดี๋ยวเราจริงๆก็เลี้ยงเราเฉยไปเลยสุดหรอจะหาอาจารย์ก็เก่าหนีเนี่ยดีแท้ๆไปรอเก่าเนี่ยลักษณะไม่ใช่หรอกลูกเทนเนี่ยแต่ไงจริงๆเออเปรียบๆไปตั้งใจไหมฮะแล้วก็เราไม่สุดเลยดีโอ้สมัยฉันไม่ชิวงาบาจีไม่พินิจพินิจงาแต่มาอาจีว่าเนี่ยยาตลอดงาเราไม่สุดเลยดีสิ่งที่ลีเนี่ยไป ยังรักเขาอ่ะแต่เขาเลยเจ้าเลยคุยเรื่องหน้าเดียวเนาะแต่เขาเลยเจ้าเลยดิลูกอดีตเลยอันนี้มีสองชีเกเลยแล้วแม่กูเช่นที่โอ้อาเป็นเนี่ยดูเรื่องเลยที่แกจะสุดจะมาเลยโอ้อาไม่ไปเห็นลูกเลยจะสุดจะเนี่ยแล้วแม่กูคนนั้นเลยไม่ได้มีเรื่องมาหกมอดแล้วมาหกมูที่ลูกมีตามมาไม่มาเที่ยวกูคุยเพี้ยนเนี่ยไลฟ์กับเพี้ยนเนี่ยฮาร์ดดิลูกไลฟ์อยู่ข้างซ้ายเลยสุดเลยว่าที่ข้างซ้ายจะเลยที่ตัวฉันกูจะสุดจะเนี่ยซาบิ
ဆက်ပြီးတော့နှောင့်နေဦးမှာပါကိုကလေဘိုးကြီးကိုဇလန်းစားလိုက်တယ်စားပြီးတော့အဲ့ဘိုးကြီးကိစ္စနဲ့ပတ်သက်ပြီးတော့စားနှောက်လိုက်တယ်ဒါပေမဲ့ပြဿနာကဘာလဲဆိုကိုမှအချိန်သိမ့်မရှိဘူးအချိန်သိမ့်မရှိတော့အပိုင်းချောင်းမှာရက်နေတယ်ဆက်ပြီးတော့မကြည့်ပြသေးဘူးဆိုတော့ဘိုးကြီးကြောင့်နေဦးလို့ဆက်နားပိတ်ထားတယ်မကြားချင်ဘူးဘာလို့ဆိုကိုကဒီဇလန်းကိုမသိသေးဘူးလေအဲ့တော့ဘာဖြစ်အောင်လဲမသိမပြောနဲ့မသိဘိုးချက်ဘိုးချောပါတယ်ဘိုးကြီးကိုကြိုက်တာအဲ့မင်းသားကမဟုတ်ဘူး character ကိုကြိုက်တာအဲ့ character နဲ့သူ့ရဲ့ character သူ့ရဲ့ဖြစ်နေတဲ့ပုံအဲ့အရာလေးကိုကြိုက်တာပေါ့နော်ဟိုတကယ်တမ်းမင်းသားဟျောင်းဟျောင်းမင်းလားဟျောင်းမင်းနော်အဲအဲသူ့ရောစိတ်ထဲမှာအလွန်ကြီးတိတ်မရှိဘူး